ရောင်းရင်နဲ့ပတ်သက်လို့ကျွန်တော်တို့ထားနေတင်းသားတွေအတွက်တံပိုးမဖြတ်နိုင်တဲ့သဘောအလိမ့်တစ်ခုဖြစ်ပါတယ်။အဲ့ဒီမြောက်ယူရင်းမှာတဆင့်ကျွန်တော်တို့ထားနေတင်းသားဒေသတွေမှာရှိတဲ့ကျွန်တော်တို့သဘောသစ်တော်ကြီးတွေကမြောက်ရည်ကိုဆုပ်ယူပြီးတော့ရှင်သန်ကြီးထားမယ်။သဘောပတ်ဝန်းကျင်လည်းလည်းကောင်းမွန်လာမယ်။ကျွန်တော်တို့သစ်တော်တွေလည်းစိတ်နှံ့စုပြီးနေမယ်။အလွန်ကျွံထုံသုံးဆွဲတဲ့ဆိုတဲ့ပုံမှာတော့ကျွန်တော်တို့ထားနေတင်းသားဒေသမှာဒီကတော့အလွန်ကျွံသုံးဆွဲမှုရှိဘူး။သဘောပတ်ဝန်းကျင်နဲ့လက်ရောကြီးထွေတဲ့ဒီစနေနေ့ကျွန်တော်တို့နေထိုင်ရှင်းတန်းနေတဲ့အတွက်ကြောင့်မလို့ကျွန်တော်ဘောတော့အကျိုးသက်ရောက်မှုစုကြိုးတွေတော့မရှိဖြစ်ပေမဲ့အလွန်အကျွံထုတ်သုံးဆွဲတဲ့ဒေတာတွေအာပြီးလို့ရှိရင်စေယုံအလုပ်ရုံများတဲ့နေရာတွေသတ္တုတွေတူတဲ့နေရာတွေမှာတော့အဲ့လိုသုံးဆွဲခြင်းကြောင့်စုကြိုးတွေအများကြီးဖြစ်ပေါ်နေတယ်ဆိုတာကိုလည်းတတိယနေ့မှာကြားရသိရမြင်ရပါတယ်။အဝီစီတွင်းတွေကမြင်မှတူတော့ရေအောက်ရေတရားများများကုန်နေမြင်မှကုန်တော့ရေအောက်မြေတွေကမလောင်မဖြစ်လာရှင်တွင်းတွေဖြစ်လာမယ်အဲ့မှာဆိုလို့ရှိရင်ညဉ့်ညာနဲ့ရေးစပြီးရနေဝင်လာနိုင်တယ်တတူတွင်တူတဲ့နေရာမှာဆိုလို့ရှိလို့ရှိရင်တတူတွင်လည်းအနယ်လေးတူကြတယ်ဆိုတော့မြေရောက်ရည်ကတတူတွင်တူတဲ့နေရာလေးပုံမှန်ဝင်သွားတယ်ရေးရညဉ့်ညာသွားတယ်ဆိုပြီးတဲ့ရည်ဒီကိုဌာနေတိုင်းသားတွေရဲ့လေယာတွေမြေရတွေမှာကျွန်တော်တို့ပြန်သုံးရတဲ့အတွက်ကြောင့်မလို့ကျွန်တော်လေယာတွေပစ္စည်းဓာတ်တွေသီးနှံတွေပစ္စည်းဓာတ်တွေသီးနှံအထက်မတိုးတာတွေသီးနှံကြရှိမခံတာတွေဒါတွေကကျွန်တော်လက်တွေ့ကြုံရပါတယ်ကျွန်တော်တို့မြေအောက်ရည်တွေကိုဘယ်လိုပြန်ပြေးအောင်ဘလူဖြည့်နိုင်မလဲဆိုတဲ့နီလန်းတွေကိုလည်းသက်ဆိုင်ရာအစိုးရတွေကလည်းမူဝါဒတွေဥပဒေတွေပြဋ္ဌာန်းပြီးတော့ဆောင်ရွက်တင်ပါတယ်။ကောင်းမွန်တဲ့မူဝါဒတွေဖြစ်ဖို့အတွက်ဆိုတာလည်းကျွန်တော်တို့သက်ဆိုင်တဲ့လူအားလုံးပေါ့လေ stakeholder တွေအားလုံးကလည်းပူးပေါင်းပါဝင်ပြီးတော့ပုံပွင့်လင်းလင်းနဲ့ရေးဆွဲပြဋ္ဌာန်းမယ် solution တော့မြေအောက်ရေကိုရည်ရှင်တည်တက်အောင်ပုံစံနိုင်တဲ့နီလန်းတွေထွက်လာမယ်လို့လည်းမျှော်လင့်ပါတယ်။ဆိုတော့ကျွန်တော်တို့ရဲ့လူမှုစီးပွားဘဝလေးကျွန်တော်မျိုးဆက်တစ်ခုလုံးလေးအဆုံးရှုံးရအောင်မြောက်ရည်ရနဲ့ဘလုံးတရားမှရေးပါတရားရောက်တဲ့နေ့တစ်ခုဖြစ်ပါကျွန်တော်တို့ရေးတာမရှိဘူးဆိုလို့ရှိရင်လူမှုစီးပွားဘဝကွန်ပျူတာတက်မှုလည်းမဖြစ်တော့ဘူးမျိုးဆက်တစ်ခုလုံးတော့သိမှာဆိုတော့လူလည်းသိမှာတကဘာလုံးမှမြောက်ရည်လေးမရှိတော့ဘူးဆိုလို့ရှိရင်လည်းတစ်ဖြည်းဖြည်းနဲ့ပဲရေးရှားပါပြီးတော့ကိုရေးစက်ပွဲတော့ဖြစ်လာနိုင်တယ်ပေါ့လေရေလူတဲ့စပွဲတော့ဖြစ်လာနိုင်တယ်လို့ကျွန်တော်တို့အနေနဲ့အာဖြစ်ဆွဲပြောကြချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်